မင်္ဂလာပါ Northern City ကနေကျေးဇူးပါတယ်ဒီဗီဒီယိုလေးကတော့ကျွန်တော်တို့ C++ Programming Tutorial 6ဒီ Sorting အကြောင်းကိုဆွေးနွေးပေးမယ့်ဗီဒီယိုလေးဖြစ်ပါတယ် Sorting ဆိုတာကတော့ C ဒါကြီးစင်ငယ်လိုက်ဒါမှမဟုတ်ငယ်စင်ကြီးလိုက်ပါနော် Ascending Order နော်ငယ်စင်ကြီးလိုက်သို့မဟုတ် Descending Order ကြီးစင်ငယ်လိုက်စီးပေးမယ့် Algorithm ကိုဆွေးနွေးပေးမှာဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးကိုမစခင်မှာနော်ကျွန်တော်တို့ရဲ့ဒီကျွန်တော်ရဲ့ဒီဗီဒီယိုလေးကို like and share လုပ်ပေးဖို့တောင်းဆိုပါတယ်ဆိုတော့ဒီ sorting မှာအများကြီးရှိပါတယ်နော်ဒါမဲ့ဒီ popular ဖြစ်တဲ့ bubble sort ရဲ့ exchange sort selection sort ဒီ၃မျိုးအကြောင်းကိုပဲကျွန်တော်ဆွေးနွေးပေးမှာဖြစ်ပါတယ်တခြားနော် instruction sort merge merge sort ဆိုတဲ့တခြား sorting တွေအများကြီးရှိပါတယ်ဒီဘလို့လုပ်လုပ်တယ်ဆိုတာကိုတော့ဒီ၃ခုအကြောင်းကိုပဲဒီဗီဒီယိုထဲမှာကျွန်တော်ဆွေးနွေးပေးမှာဖြစ်ပါတယ်ဆိုတော့လက်တွေ့ပိုင်းကိုကျွန်တော်တို့တွေ့လိုက်ရအောင်เนาะ Okay ထုံးစံတိုင်းကျွန်တော်တို့ include io stream ရေးရနော်ပြီးရင် now using name space နော် std ပြီးရင် in main Okay ကျွန်တော် array တစ်ခုယူလိုက်နော် name ဆိုပြီးတော့ဒီမှာ sorry ဒီမှာဒါကတော့မစီထားတဲ့ဟာပါနော်55ရှိမယ်60ရှိမယ်ပြီးတော့26ရှိမယ်ပြီးတော့7ရှိမယ်အခုဒီ array ကနော်မစီထားဘူးသူ့ကိုနော်ဘယ်လိုစီးပြီးသားချက်လောင်ဘယ်လိုရေးရမလဲပါနော်အဲ့ဒါကို sort လုပ်တယ်လို့ခေါ်တယ် bubble sort မှာကျွန်တော်တို့ကနံပါတ်1နော်ဒါဒီ while loop နဲ့ကျွန်တော်တို့အစအဆုံးပတ်ပေးရပါမယ်အဲ့ဒါဘာလဲဆိုတော့ while through ပါနော်ဟုတ်တယ်မမလို့ရှင်ဒီမှာကျွန်တော်တင်ကြတာတစ်ခုလုပ်လိုက်နော်ဆိုတော့ boolean flag ကိုဤလိုက်နော်သူ့ကို true လို့လုပ်လိုက်ဟုတ်လားဆိုရင် while flag ပေါ့နော် true သူက loop ထဲကိုရောက်သွားတာနဲ့ဒီ flag ကိုဘာလို့ဒီကို force လုပ်လိုက်အောင်ဘာလို့လဲဆိုတော့နော် to check ပေါ့နော် check possible နော်swap ပါနော်ဒါမှမဟုတ်လို့ရှင်ဒီအလုံးလုံးနိုင်အောင်ပေါ့နော်ဒီ pass လို့ခေါ်တဲ့ဒီ process တစ်ခုကိုစတင်နိုင်အောင်ကျွန်တော်လုပ်ရပါမယ်ဆိုတော့ swapping process တွေကျွန်တော်တို့ပါလို့လဲဆိုတော့ဒါက integer ပေါ့နော်တကယ်လို့ဒီမှာကျွန်တော်တို့စီးရမယ့် data က integer မဟုတ်ဘဲနဲ့ string ဖြစ်ခဲ့မယ်ဆိုလို့ရှင်ဒီညမှာယာယီနော် temp ရာကြီးကို string လို့ကြီးညာရမယ်ဒါပေမဲ့လောလောဆယ်ကျွန်တော်တို့စီမဲ့ data တွေက integer ဖြစ်နေတဲ့အချိန်ကျတော့ဒီ temp ကိုပါလို့လဲ integer လို့ကြီးညာပေးရမယ်ဆိုတော့ဒီ swap လုပ်တဲ့ခါတိုင်းเนาะအကြမ်းအဖြစ်ကျွန်တော်တို့เนาะ swapping process ပေါ့လေအကြမ်းအဖြစ်ဘာတွေတွေ့ရလဲဆိုတော့เนาะ swapping process เนาะမှာနံပါတ်1က loop လို့ရမှာပေါ့เนาะနံပါတ်1က compare လို့ရမယ်နိုင်ရှင်ရမယ်နံပါတ်3က swap လို့ရမယ်နော် swap ရဲ့အဓိပ္ပာယ်ကပါလဲဆိုတော့เนาะနေရာလဲတာ change တာပေါ့လीဆိုတော့ swap ကဒီလိုရှိပါတယ်ဆိုပါစို့နော် temp ကိုကျွန်တော်တို့ကပထမအခန်းထဲရမယ်နော်ဆိုတော့ကျွန်တော်ကဒီလိုရေးလိုက်မယ်နော် fresh cell တဲ့ data ကို temp နဲ့ရွှေ့တယ် fresh cell နော် fresh cell တဲ့ကို second cell ပါနော်ဒုတိယ memory cell ထဲ data ပြန်ရွှေ့မယ် second cell တွေကို temp ဆိုရင် swapping process ကအကြမ်းအဖြစ်တော့ကျွန်တော်တို့ဒီလိုเนาะမှတ်ယူလို့ရပါတယ်ဆိုရင်သူ့ကိုเนาะ practical အရကြည့်မယ်ဆိုရင် so nums of i ပေါ့เนาะပြီးရင် nums of i တွေကိုဘာဖြစ်မလဲ nums of เนาะဒုတိယဆိုတော့ i plus 1ပေါ့နော်ဒါမှမလို့ရှင် j ပေါ့နော် j နဲ့ပတ်ခဲ့လို့ရှင် so i plus 1ဆိုတော့ဒါဒုတိယမြောက် cell ပေါ့နော် nums of i plus 1တွေကိုဘာဖြစ်မလဲ nums of i ပေါ့နော်အဲ့လိုရေးနိုင်ဒါက swapping process ပေါ့နော်ဆိုတော့ဟိုသဘောဆိုလိုတဲ့သဘောကအခုကျွန်တော်တို့ array မှာဆိုပါစို့နော်ဒါဒီလိုရှိမှာပေါ့နော်အဲ့လိုရှိမှာပေါ့ဆိုတော့
solution na ga na ima 0 the index ka 0 1 2 3 4 na so to ya na to ya ba kom le position na to ya index value ya 0 ma 22 shi de 55 ga tip no 2 ma ba shi le da ga index na so ba so in num so ba so no แล้วก็อินดี x number ปะนะอินดี x ปะเอ็ดลมเย็นลมยาวไปเลยโซรอดีไปจนเราก็ตัวจีจิงไงล่ะไงจีจิไลซีจิงลูกเช่นที่อันนี้ท่ากูตรงที่ว่าโซรานัมส์ of ตากาบาลเลย i เนาะ i เนี่ยปัตเตตากา i plus one นะที่ลูกนะเกี่ยวกับที่คำว่า i โซยัง i plus one ก็ 6โอเคนะโซเมื่อนั้นยายีขันตะคุลูอัปปาร์เลยso swapping process ko now ဘယ်လိုရှုမြင်နိုင်လဲဆိုတော့ဒီလိုရှုမြင်နိုင်ပါတယ်ဆိုတော့ဒီပထမအခန်းပေါ့နော်ဒါက second cell ဒါကအရာကြီးအခန်းနော် temporary ပေါ့ဆိုတော့ temp ပေါ့နော်ဆိုတော့ temp temp ဒါကဆိုတော့ကျွန်တော်ပြောတဲ့ first cell ပေါ့နော်ဒါက second cell ပေါ့နော် second cell ဆိုတော့ဒါဆိုရင်ကျွန်တော်တို့ process မှာ number 1ကဘာလုပ်ရမလဲအဲနံပါတ်1ကဒီတဲက data ကိုဒီတဲကိုရွှေ့လိုက်ဟုတ်ပြီနော်အဲဒီတဲကိုရွှေ့လိုက်မယ်ဟုတ်ပြီနော်အဲဆိုရင် fresh ကဒီတဲရွှေ့လိုက်ပြီးရင်ဒီတဲမှာရှိတဲ့ data ကိုကျွန်တော်တို့ဒီတဲကိုပြန်ရွှေ့ဆိုတော့ပထမအဆုံးဒီတဲက data ကိုဒီကိုရွှေ့ထားလိုက်နော်ရွှေ့ထားတော့ဒီမှာလွတ်သွားပြီလွတ်သွားတော့သူ့တဲက data ဒီနောက်ဆုံးမှသူကဘယ်လိုလဲဒီကိုပြန်ရွှေ့ဒီ process ကိုဘာလို့ခေါ်လဲ swapping လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော်ဒါကတော့မြင်တအောင်လို့နော် swap လုပ်တယ်လို့ခေါ်တယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါလေးကိုမြင်သွားတယ်ဆိုလို့ရှင်တော့မဆိုးနော်ဆိုရင်ကျွန်တော်တို့က fresh ကို temp နဲ့ရွှေ့မယ်ဒီမှာလွတ်သွားပြီဆိုရင် second တဲ့ data ကိုဒီလိုရွှေ့မယ်ပြီးရင် temp နဲ့ data ဒီရွှေ့ okay ဆိုရင်နော်ဒါဆိုရင် swapping ကိုကျွန်တော်တို့နားလည်ပြီလို့ကျွန်တော်ယူဆပါတယ်ဆိုရင်ကျွန်တော်တို့လေ့ကျင့်ခန်းလေးတွေကိုပြန်ပြအောင်နော်ဆိုတော့ flag ဆိုတော့အဲ့လိုလုပ်လိုက်မယ်နော်ပြီးရင် whileဟုတ်နော် so while flex so winner နဲ့ကျွန်တော်က true လို့လိုက်တယ်ပြီးတာနဲ့ကျွန်တော်ကမလုပ်မလဲဆိုတော့ for loop ပါလိုက်နော်အဲထဲမှာ for နဲ့တစ်ချက်ပတ်ပြီးလိုက်မယ်အဲ့ဒါပြီးရင် in နော် i is equal to 0 ကနေ i is less than ဘာခေါ်မလဲ2ရဲ့အရှိပေါ့နော်ဒါက1 2 3 4 5 6ပေါ့နော် 6 so ကျွန်တော်က2ရဲ့ length ကိုလို့ချင်ရင်နော် inနော် len len ကဘယ်လောက်လဲ len က1 2 3 4 5 6 len က6ရှိနော်ဆိုလို့ရှိရင်သူရဲ့အရှိက6ရှိတယ်ဒါကြောင့်လို့ကျွန်တော်က len len minus 1တကွက်ချန်ထားပြရမယ်နော် len minus 1အဆုံးထိမတွားရဘူးဆိုတော့အဲ့ဒီမှာ i plus plus ဆိုလို့ရှိရင်ဒီမှာကျွန်တော်တို့က compare လုပ်ရမယ်နော် compare လုပ်တဲ့ခါမှာ nums of iis greater than or ဒါလိုလဲရရနော်ဆိုတော့ဒီကလေး ascending order လို့ချင်တော့ငယ်စဉ်ကြည့်လို့ချင်ဒီဘက်ကိုလဲ့ပါ nums of i plus 1ဟုတ်ပြီနော် nums of i plus 1ဒီအခြေအနေအကြီးငယ်ကိစ္စပေါ်ပေါက်လာလို့ရှင်ဆွမ်းနာကျွန်တော်တို့မလုပ်ပေးရပြီလဲ swap လုပ်ပေးရနော် swap ဒီတော့ swap လုပ်မယ်ဆိုတော့ temp တဲ့ကို nums of i ကိုထည့်လိုက်မယ်ပြီးတော့ nums of i တဲ့ကိုပါထည့်မယ်nums of i plus 1ကိုပြန်ထည့်မယ်။ပြီးတော့ nums of i plus 1တဲ့ကိုပြန်ထည့်မယ်။ temp ကိုထည့်လိုက်။အားလုံးဒီတော့ကျွန်တော်က flag ကို true လို့လည်းဟုတ်ပြီနော်။ဒီမှာကျွန်တော်တို့က swapping process ကို check ပို့အတွက်ဒီမှာ false လို့ထားတယ်။ဒီ swapping process ဖြစ်ပျက်ခဲ့မယ်ဆိုရင် true ဖြစ်သွားမယ်။အဓိပ္ပာယ်ကဒီ array တွေက data တွေအားလုံးစီးပြီးသွားရင် automatic ဒီ while loop ကြီးကဘာဖြစ်သွားမလဲရက်တန့်သွားမှာပေါ့ဗျာ so okay နော်ဒါဆိုရင်ဒီကောင်းတကယ်စီပေးပြီလားတစ်ချက်ကြည့်အောင်နော်ဆိုတော့ကျွန်တော်က for ဒါကဘာဖြစ်မလဲ display output နော် display sorry output ဟုတ်နော် display result နော်ဒါမှမဟုတ် in j is equal to 0 and j is less thanLEN LEN PNG++ OK ဆိုရင်ဒီမှာကျွန်တော်က nums of
no g b n line okay solution to be ka c out จะ no ka display output no okay hello หมดแล้ว no okay good แล้วส่วนจะ no รันจี้อ่ะ no เฉลี่ยแล้วส่วนที่มัน no sort sorting one minute noโอเคดีมาเอร่าไม่ใช่เนาะ so เอร่าไม่ใช่ก็จะรู้ชินรันจิเมะโอเคนะ so 7 15 22 26นะ so เองไงจริงจีไลท์ทัวร์ลาลาโก้ตัวอย่างนะแต่ก็จะน่ารู้จริงเนี่ยพี่เว้ยโอเค so รู้ชินเกลูจีจริงไงไลท์รู้จริงแต่ลิวดิเบลเล่ไลท์นะโอเวอร์ดิเบลเล่บิ๊กซ่าจีบ้าพี่เองรันจิเอาโอเคนะดาส่วนนี้จีซงก็บาเทคซงยาวตัวมันนะอันไงซงก็ออกซงยาวตัวดาส่วน descending order ลูกชิ้นเนาะที่ greater than less than ดาลีกูผู้ใบที่ใบกระซับปีบานะดาเราจะนอรูบาคอลเนี่ย bubble sort ก็คอลเนาะ bubble sort ยาดิบเบก้าตีไงเรียอะไรก็ปอกูลื่นเนาะปอกูแต่ตัวมันตีจีจีเดียวเอามาชังแค่อะไรกู bubble เนาะอุจิบองนี่ลูกเว้อะลูลูดาวูเปียวเช่นนั้นพี่ဒီမှာတခုထူးခြားတာကဒီ while loop ကဘာဖြစ်တယ်လဲအချိန်ပြတ်ပတ်နေရเนาะဘယ်အချိန်မှာရပ်သွားမလဲဒီ flag တွေအားလုံး force ဖြစ်သွားတဲ့အခါမှာသူရပ်တန်းသွားမယ်เนาะ loop ရဲ့သဘောတဘာဝဒါ true ဖြစ်နေတွေ့သူကဒီအထဲကဟာအလိုလိုနေမယ်เนาะရှိသမျှအားလုံး true ဖြစ်သွားပြီဆိုရင်เนาะဒီ loop ကြီးက automatic ရပ်တန်းသွားမှာဖြစ်ပါတယ် okay เนาะဒါဆိုရင်နောက်တစ်ခုကိုဆက်သွားရအောင်เนาะနောက်တစ်ခု copy ဆွဲလိုက်เนาะ sorting ထဲမှာဆိုဒီဒီ sort ကတော့အလွယ်ဆုံးလို့ထင်ပါတယ်ဆိုတော့เนาะ sort ဒီ sorting ရဲ့နာမည်ကဘာခေါ်လဲဆိုတော့ bubble sort ပေါ့เนาะဒီနာမည် bubble sort ဒီတစ်ခေါက်ကဒါကเนาะ exchange sort เนาะ exchange sort ကတော့အလွယ်ဆုံးပဲဆိုကျွန်တော်ဒါလေးဖြတ်လိုက်မယ်เนาะ exchange sort ကဘာကောင်းလဲဆိုတော့ဒါလေးဖြတ်ပလိုက်เนาะဖြတ်လိုက်ဆို exchange sort ဆိုတော့ for loop နဲ့ပဲတွားလိုက်မယ်in no x y တုံးလိုက်မယ်နော် x is equal to 0 and x less than len minus 1နော် take ဆုံးကနေနောက်ဆုံးတနေရခြံထားပြရမယ်ပြီးရင် x plus plus ကျွန်တော်တုံးလိုက်မယ်ပြီးရင်အတွင်း loop ကကျွန်တော်က y is equal to x plus 1လို့တုံးလိုက်မယ်နော်ပြီးရင် y is less than len len အဆုံးထိတွားပြီးပါပြီးတော့ဒီ exchange sort ရဲ့အားတာချက်တစ်ခုကအရန်ကို simple ဖြစ်ပြီးတော့နော်မရတာနဲ့အရန်လွယ်တယ်နော် beginner တွေအတွက်ကတော့ဒါဘာခေါ်မလဲအကြိုက်ပေါ့လေဒီ sorting ဆိုရင်နည်းနည်းတစ်ခါလေနော် beginner တွေအတွက်နည်းနည်းရှုပ်နေတယ်လို့ခံစားရတယ်မနော်ဘာလို့လဲဆိုတော့ဒီ flag လေးတွေ possible swap ကို check တယ်အတွင်းမှာထိတ်ဆုံးကနေနောက်ဆုံးတနေရာခြံထားပြရနော်ပြီးမှဒီမှာ compare လုပ်တယ်ပြီးမှ swap လုပ်ဟုတ်ပြီနော်ဆိုတော့ဆွမ်းနာကျွန်တော်ဒီ process ကိုနော်ဟုတ်ပြောသွားပြီးသွားပြီဆိုရင်ဒီတစ်ခေါက်ဒါကတော့ပူလွယ်ဆွမ်းနဒီစနစ်ပေါ့နော်ရလကအတူတူပဲစိုက်တဲ့ညီကိုသုံးပါဒါပေမဲ့ဒီ efficiency လို့ခေါ်တဲ့ထိရောက်မှုကတော့ဒီ exchange sort တဲ့ဒီဘက်ကနော်ဒီ bubble sort ကနည်းနည်းပိုကောင်းမှထင်တယ်နော်သူတို့နဲ့ကောင်းတဲ့ insertion sort တို့ရှိတယ် selection sort တို့ရှိတယ်ဆိုတော့နည်းနည်းသုံးရခက်တာပေါ့ဆိုရင်အခုဒီမှာကျွန်တော်ကပါဆွေးနွေးပြီးမလဲဆိုတော့နော်ဒီမှာကြည့်ရအောင်သူရဲ့ compare လုပ်ပြီးမယ်နော်ဆို array ကဒါပဲသုံးမယ်ဆိုတော့ nums of နော် i oh sorry x is greater than nums of y နော်ဆိုပထမ sub နော် temp is equal to nums of x နော်ပြီးတော့ nums of x is equal to nums ofy นะပြီးတော့ဘာဖြစ်တော့လဲ nums of y is equal to temp ပြီးတော့ပြီเนาะအရန်ကိုမှတ်ရလွယ်တယ်ကျွန်တော်ပြောပြီအဲចောင်းသူចောင်းသားတွေတော်တော်များများတော့ဒီ sorting လေးကိုသဘောကျကြပါတယ်เนาะဆိုတော့ sorry ဟုတ်ပြီเนาะဒီမှာကျွန်တော်က sorting tool လို့ရေးလိုက်မယ်เนาะဒါမှမဟုတ်ရင် exchange sort ပေါ့เนาะဆိုရင် run မယ် okay เนาะခုမြင်တဲ့အတိုင်းပဲနော်စိုက်တဲ့နည်းကိုသုံးပါဒီအဖြေပဲရပါတယ်
ดังนั้นสนับยอดหรือ efficiency ดี speed ป่ะเนาะ processing speed ก็เป็นปุ่มใหญ่เลยป่ะเนาะ so ดีกว่าเนี่ยปุ่มใหญ่ไม่ทันเนาะคัดเลย comparison ลูกขอเลยดีเนาะเจ้าหนี้มาก็รอดูยา testing ดีเราอยากรู้ว่าแบบ algorithm ว่าปุ่มก้าวในเรื่องสุดแบบ testing ใช่ป่ะโอเคเนาะ so แล้วเราจะก็เนาะดูยาจำนวนรู้ยาดี data มีอะไรดูยา efficiency ว่าที่เอามือก็กว่าช้าเลยอากูดีมาตะลงนะลงตรงลงเลยลงอาลง6ลงไม่แท้อ่ะโอ้แกโล6000แท้ยังตู้เนี่ย process โลยาได้ speed ดีกว่าตัวเลยเนาะเปียปูก้าวเลยสุดแล้วมาผีถั่วละเลยเนาะดีกองอ่ะอาลงเนาะอาลง1000สีบ่เสียเซคันจ๋าเลยส่วนดีกองเนี่ยส่วนอาลง1000กูสีบ่2เซคันเมสจ๋าไอ้เหล่านี้ผิดตัวเลยโอเคเนาะส่วนนี้รอบตะคู่อ่ะเนาะรอบตะคู่ก็นะ selection sort ลงไป copy base ไว้เลยนะจนเราลอเสีย base ดีที่เข้ากับ selection sort นะถ้าเราเริ่ม beginner ตัวนั้นเนี่ยเนาะโหสภาพวันนาป่าได้หรือจะก้าวหน้าหมดเลยนั้นสภาพเป็นได้หรือจะส่วนนั้นเนี่ยชุดตัวเราผิดแต่ทำไมยี่สิบมาเราก้าวจูเรียนยากที่สิบาทโอเคนะส่วนยังจนเราจะชัดเจียงนะที่ที่อะไรกูส่วนยังโอเคแล้วเลสน่ะหรือเว้ยเราบาลงแล้วตัวก็เนาะ while loop เนี่ยซะเลยเนาะ while loop สรุปทีมา while flag ซะเลยเนาะทีมาตรงก็เราดี flag ก็ไม่ตรงเนาะตะแกซวยไม่ตรงดีมาตรงเสียไม่รู้เนาะตัวเยบาคอมดา sorting tree ด้วยแล้วนะดีตัวเดียวมาเนาะดี exchange sort มาก็while loop มาตรงทาบ for loop นะครับตัวนี้เปลี่ยนตรงทาได้ดีที่เข้า while loop นะเนาะ flag กันตรงเนาะ while true ဆိုပြီးတော့เปลี่ยนตรงလိုက်มั้ยဝင်သွားတာเนี่ยကျွန်တော်က flag ကို force ပြန်လုပ်လိုက်မယ်เนาะဆိုတော့ပထမနေ့အတိုင်းเนาะ flag ကို force လုပ်လိုက်မယ်ပြီးရင်ကျွန်တော်ကအဲ့ဒီမှာအလုံးလဲဆိုတော့โอเคအဲ့ဒီမှာကျွန်တော်ပါလုပ်ချင်လဲဆိုတော့โอเคဒါ sorry เนาะကျွန်တော်ဒီမှာ flag ကျွန်တော်မတုံးတော့ဘူးအဲโอเคဒီမှာကျွန်တော် for loop ပဲတုံးလိုက်မယ်သူကပြောင်းပြန်ရည်ရတယ်เนาะပြောင်းပြန်တွားရတယ် for ဆိုပြီးတော့အာ int i ပေါ့เนาะ i is equal to len ပေါ့เนาะ len minus 1ပြောင်းပြန်တွားရမယ်เนาะ len minus 1ကနေi is greater than 0ပြောင်းပြန်သွားမှာเนาะဒါကြောင့်မလို့ဒီမှာ i minus minus ဆိုတော့သူကဘယ်လိုလုပ်လို့လဲဆိုတော့ negative algorithm လို့လဲဆိုကြတယ်အခုဒါက array တစ်ခုဆိုပါစို့ဟုတ်ပြီနော် array တစ်ခုဆိုပါစို့နော်ဆိုတော့သူကဘာရှာလိုက်လဲဆိုတော့ဒီမှာဆိုပါစို့နေဒီမှာ3ရှိမယ်ဒီမှာเนาะ1ရှိမယ်ဒီမှာ5ရှိမယ်ဆိုတော့ဒီအခါဒီမှာ6ရှိမယ်ဆိုပါစို့เนาะဒီမှာ9ရှိမယ်ဆိုပါစို့ဒီမှာ7เนาะ9ရှိမယ်ဆိုပါစို့ဒီမှာကဆိုပါစို့เนาะ4ရှိတယ်ဆိုပါစို့ဒါကိုစီးတယ်စီးခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီအထိပဲကျွန်တော်တို့ကအငယ်ဆုံးကိုရှာရအောင်ဟုတ်ပြီเนาะဒီတကွက်ကိုခြံထားမှာเนาะဒီတကွက်ခြံထားပြီးတော့ဒီထဲကအငယ်ဆုံးကပါလဲအငယ်ဆုံးကိုရှာမယ်ရှာပြီးတော့ဘာလုပ်မလဲဒီထိတ်ကဟာနဲ့သွားလဲပေးမယ်ဒီ၄ကိုဒီဘက်ကိုထားမယ်ဒီ1ကိုဒီဘက်ကိုလာမယ်ဒါဆိုရင် now pass တစ်ခုပေါ့နော် pass 1ဒါက pass 1နော် pass pass 1ဆိုတော့ pass 2မှာဘာဖြစ်သွားမလဲ pass 2မှာဒီထိတ်မှာကအငယ်ဆုံးရောက်သွားပြီး1နော်သူရဲ့ဒီနေရာမှာဘာရောက်လာမလဲ4ရောက်လာဟုတ်ပြီနော်ဆိုရင်ခု array အနေထားကနေ3 4 5 6ပြီးတော့9ပြီးတော့9ဟုတ်ပြီเนาะဒီဒါဆိုရင်ဒီတစ်ခေါက်ကဒီအထိပဲရည်တွက်တော့မှာဟုတ်ပြီเนาะဒီအပါခေါ်မယ်ဒီတစ်ခွက်ခြံထားမယ်เนาะဒီအထိပဲကျွန်တော်တို့ကပတ်ရှာမယ်သူကပြောင်းပြန်ရှာသွားတယ်เนาะ minus minus ဆိုတော့ဆိုတော့ဒီတဲ့ကအငယ်ဆုံးကပါလဲဒီတစ်ခေါက်1ပေါ့เนาะဒီ1ကိုဘယ်လိုရွှေ့မလဲ7နေရာကိုရွှေ့မယ်ဒီနေရာကိုရွှေ့မယ်7ကိုဘယ်လိုပို့မလဲဒီကိုပို့ဟုတ်ပြီနော်ဒီကိုပို့မယ်ဆိုတော့အခု pass 3ပေါ့နော် pass 3မှာဘာဖြစ်သွားမလဲ pass 3မှာအခုဒီမှာ1ရောက်လာပြီနော်အ
อากูดีมาเนี่ยยาวลาบีโอเคนะจะอากูดีมาเทคมาบายยาวลาบีแล้ว7ยาวลาบีนะ3พี่รอดา4พี่รอ5ดาพี่รอ6อากูดีมา9เนาะโซดีนคู่ก็ซีพี่ดอบีだそดีตะคอกก็ดีดีอ่ะเลริโหเวอเงยซงก็เปลี่ยนชามโหเนาะဒီမှာအငယ်ဆုံးကပါလဲ3 3ကိုပဲပို့မလဲဒီဒီဒီ6နေရာမှာပို့မလဲ6ကိုပဲပို့မလဲဒီ3နေရာမှာပို့ဒါဆိုရင် now pass တစ်ခုမှာပါဖြစ်သွားပြီလဲ4ရယ်2ရယ်3ရယ်ဒီလိုဖြစ်သွားမှာနော်ဒါဆိုရင်ဒီ3နေရာမှာပါဖြစ်လာမလဲ6ဖြစ်လာအဲ့လိုဖြည်းဖြည်းချင်းနဲ့ဒီမှာကြည့်4ပြင်ဒီမှာ2ပြင်ဒီမှာ3အဲ့ဆိုပါဖြစ်လာ4ကတိနော်4ကတိဟိုလို algorithm เนาะသူဖြည်းဖြည်းချင်းနဲ့သူကဒီလိုတွက်သွားတာเนาะအဲဆိုသူကို ladder ဒါမှမဟုတ် legitimate algorithm လို့လည်းကျွန်တော်တို့ပြောတယ်เนาะဒီလောက်ဆိုတော့သဘောပေါက်မလို့ကျွန်တော်ထင်ပါတယ် okay အဲဆိုလို့ရှင်ပြောင်းပြန်သွားရမှာเนาะဒီကောင်က minus minus ပြီးရင်ကျွန်တော်တို့က smallest ပေါ့เนาะဒီမှာဘာလို့လဲဆိုဒီတစ်ခေါက်က fresh ပေါ့เนาะဒါမှမဟုတ်အချို့တွေကတော့ best လို့လည်းရေးကြเนาะfresh ကိုကျွန်တော်က initialize လုပ်မယ် 0 လို့တတ်မှတ်လိုက်เนาะဒီအငယ်ဆုံးကိုအရင်ရှာဖို့အတွက်เนาะ smallest ဒီ value ကိုရှာဖို့အတွက်ကျွန်တော်ဒီမှာ fresh ဆိုပြီးတော့ဟိုလောက်ထားမယ်ဆိုရင်ဒီမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ for ဆိုပြီးတော့เนาะ for ဆိုပြီးတော့ဒီမှာ int เนาะ j is equal to 1 1 ਨੇ ဒီ formula အပေါ်က i ကြားတဲ့က data ပေါ့เนาะညီမြချင်း iSorry that j ကဘယ်ကနေစမလဲဆို1ကနေစမယ်เนาะပြီးတော့ j is เนาะ less than or equal to i ထိကျွန်တော်တို့ဒီ interval ပေါ့เนาะ smallest ခုနကျွန်တော်ဆွဲပြတဲ့ဟာเนาะဒီကြားတဲ့ကเนาะj1 เนาะဒီ1နဲ့ဘာခေါ်လဲဒီပြောင်းပြန်ကြည့်ထားတဲ့ဖြစ်တဲ့ဒီကနေဒီကြားကိုကျွန်တော်တို့ကပါလဲ smallest ကိုရှာပြရမှာပေါ့เนาะအသေးဆုံး smallest ကိုရှာပြရမှာဟုတ်နော်ဆိုလို့ရှင်အဲ့ဒီ smallest ကိုဘယ်လိုရှာလဲဆိုတော့ j is equal to 1 and j ကနေ greater than or less than or equal to 1ဆိုပြီးတော့ဒီမှာ j++ အဲ့ဒီမှာကျွန်တော်တို့ကဘာရှာမလဲဆိုတော့ if ပေါ့နော်အဲ့ဒီထဲမှာ if nums of နော် nums of j ကနော် nums of ထိတ်ဆုံးကနော်ပြောင်းပြန်ထိတ်ဆုံးကနော်အဲ့ဒီက first fresh ပါနော် fresh ကအဲ့ဒါလိုဖြစ်ခဲ့ရင်ကျွန်တော်တို့ဘာလုပ်မလဲအဲ့လိုဖြစ်ခဲ့ရင် fresh ကို j ကို assign လုပ်လိုက်ဟုတ်နော်ဒါဆိုရင်အသေးဆုံးကိုအခုကျွန်တော်တို့ရှာလိုက်ပြီနော်အသေးဆုံးကိုကျွန်တော်တို့ရှာလိုက်အဲ့ဆိုတော့ဘာလုပ်လိုက်လဲဆိုတော့သူ့အတိတ်ပဲကနော်နော် locate ပါနော်the smallest no smallest element no between 1 and i no in between 1 and i no အဲ့ဒီကြားထဲမှာအသေးဆုံးကိုကျွန်တော်တို့ရှာလိုက်တယ်ရှာပြီးသွားပြီဒီအခြေအနေ fresh ထဲမှာအခုပါရောက်နေပြီလေကျွန်တော်တို့အသေးဆုံးကိုရှာပြီးသွားပြီเนาะ fresh ဆိုတဲ့ထဲမှာကျွန်တော်ရောက်နေပြီဆိုတော့အဲ့ဒီအသေးဆုံးနဲ့ထိတ်ဆုံးကအလုံးကိုဘာလုပ်ပေးရမလဲ swap လုပ်ပေးလိုက်ရင်ပြီးတော့နော် nums of fresh ကိုအရင်ထည့်လိုက်မယ်ပြီးတော့ nums of fresh ထဲကို fresh ထဲကိုဘာလုပ်မလဲဆိုတော့ nums of နော်အပြင်က i ရောနော်ဆိုတော့ nums of i ထဲကိုဘာလုပ်မလဲ temp ကိုပြန်ထည့်ပြီးတော့နော်ဆိုလို့ရှင်ဒါက selection sort ခေါ်ပါတယ်ဆိုတော့legitimate algorithm လို့ခေါ်တယ်ဒီမှာတတိထားရမှာကသူကပြောင်းပြန်ကြည့်တွက်တယ်ဆိုတော့ကိုသဘောပေါက်ပါမယ်ဟုတ်ပြီเนาะဒုတိယ loop ကဘာလုပ်လဲ j နဲ့ပတ်တယ် 1 ကနေပဲ ठी လဲဒီ i เนาะဒီ length ကြားထဲမှာအသေးဆုံးကိုဒီလိုရှာလိုက်เนาะဆိုတော့အဲ့လိုဆို j ကို fresh လို့သတ်မှတ်လိုက်တယ်ပြီးရင်အဲ့နှစ်ခုကို swap လုပ်လိုက်เนาะ smallest ကိုရှာမယ်ပြီးရင် swap လုပ်မယ်ဒါပဲဟုတ်ပြီเนาะဆိုလို့ရှင်ဒါလေးကိုတစ်ချက် run ကြည့်အောင်ဆိုတော့ဒီ algorithm ကရှိက algorithm နှစ်ခုထက်နည်းနည်းတော့နည်းနည်းရှုပ်တယ်เนาะနည်းနည်းပို cat လိမ့်မယ်ဒါပေမဲ့ပို့ပြီးတော့ညံလိမ့်မယ်เนาะဆိုတော့
เอาไปนะแต่ส่วนนี้ที่เราเช็ดต่อเอาไปนะส่วนจำนวนลูกอะตากูบาคอเลสเตอรอลนะ selection sort ทุกคนนะส่วนดีอะก็ exchange sort แล้วคู่ก็ bubble sort นะเนื้อส่วนนั้นดี sorting นี้เราจำนวนลูกมาทับอีบะว่าส่วนลามะลิชิงขันนี่มาใจเดียว sorting เนี่ยจำนวนลูก sort ลูกตัวยาบาร์เลยเนาะแบบนี้ลูกๆจำนวนลูกอัพเพิ่มเลยดูว่าพี่ก็ด่าไปทั่วดาวสุดาใจเด่นนี้เนี่ยสอดติงลบไปบ้างนะอากูดีมาจะเช็ดเชียงยาวนะตู้เย็บยาตนาวจะเช็ดจี้อ่ะนะที่แบบกูเล่นแล้วนะแต่ส่วนนี้ป้าพี่ตองเลย ascending order descending order นะส่วนนี้จะเช็ดจี้อ่ะส่วนนี้ที่กล่าวว่า 7 15 22 26 66 90โอเคนะดาลีเวกซาบีบา ascending order descending order ดาลีเวกซาบีบา ascending order descending order ส่วนน้ำเลยราชินะจนเอาเยอะทีวิดีโอเอามา comments มามีรู้ยาวไปเนี่ยแต่เกลือน้ำเลยราชินะน้ำเลยเนาะจนเอารู้ลามีวิดีโอมาจนเอารู้สปีดตัวยาวอ้าวจะมาชันดาจับมาสิ